င်းသွားပါဆရာဒီလက်ရှိအစိုးရလက်ထက်မှာပြပလုတ်ကန်ကြီးနေနဲ့ဘာကြီးပြောင်းလဲတိုးတက်လာတာရှိလဲဆရာတိတ်တော့ထူးကြပါဘူးဒီကနည်းနည်းလေးပေါ့ချို့ဒီလိုအားဒီဝန်ကြီးဌာနအနေနဲ့လိုအပ်ချက်လေးတွေကိုဟိုတင်ပြရင်တော့သူတို့ဟိုတချို့အားလေးတွေဟိုသူတို့လည်းလိုက်ရောပေးရလေးရှိရပါတော့ဆိုတော့ဒီကျေရီသူကြကြပြောင်းလဲတော့မရှိပါဘူး။ဒီအစိုးရလက်ထက်မှာရောဒီဒီပါကိုအလုပ်ထွက်လုပ်တဲ့လူအလုပ်လူကြီးရများသွားလားမနည်းလာလားလူချင်းကြီးရှိတယ်ဆရာ။ကျွန်တော်တင်တယ်ဗျမရော့တော့မရဘူးများလာတာပဲရှိတယ်။အရင်နှစ်တွေနဲ့တော့ရော့သွားတယ်ဆိုတာတော့မရှိပါဘူး။ကိန်းကနန်းပုံများလာတာပဲရှိပါ။ညဆရာဒီနှစ်နိုင်ငံသဘောတူညီကြရရပေါ့ဒီလူသမားစိတ်စိတ်ခေါ်စိတ်လူမှုအခြေအနေကဘယ်လိုလိုရှိလဲပြီးတော့ဒီသူတို့လူသမားကြီးခေါ်တဲ့ဖန်ဘယ်လိုဆန်ကန့်သက်ချက်တွေရောရှိလဲ။ကနေကသဘောတူညီကြတယ်ကြာ G2G ထိုးလာတာတော့ဟိုနိုင်ငံတိုင်းမရှိဘူးဗျဥမာယိုရီးယားရှိတယ်ကိုရီးယားရှိတယ်ဗျနော်ဆိုဒီလိုနိုင်ငံတွေကတော့ G2G ရှိတယ်ဆိုတော့သဘောတူညီချက်ကတော့သူကတချို့ဟာတွေကလည်းအခုဒီပြန်ရတဲ့ဟာတွေရှိတယ်ဗျဒီ MOU မှာလေဆိုတော့အခုယိုရီးယား MOU ဆိုတော့2003နှစ်ထဲကနေပြီးတော့ထိုးထားကြတယ်ဒါနိုင်ငံတိုင်းဝန်ကြီးဥမာလက်ထက်ကထိုးထားတယ်ဆိုတော့ဒီ MOU မှာလည်းဟိုကျွန်တော်တို့ amendment တွေလုပ်ရမှာအများကြီးဒါဝန်ကြီးဌာနကလည်းဒါတွေအမှန်တွေပြန်ပြင်တာတွေရှိတယ်ဆိုတော့ဟိုပြည့်စုံတဲ့ MOU ကတော့ပဲရှိအောင်ပဲဗျာလိုအပ်နေတာဘာဖြစ်လို့လဲဆိုတော့ဒါကုန်ပစ္စည်းမဟုတ်ဘူးလေဗျာလူစွမ်းရင်းမြစ်ဆိုတော့လူပို့ဆောင်ရတဲ့အလုပ်ဖြစ်တဲ့အခါကျတော့လူဆိုတော့ခံစားချက်ကလည်းစိတ်ခံစားချက်ကလည်းမတူတဲ့အခါကျတော့ပြဿနာအနေနဲ့များရှိနေတာ MOU ကပြည့်စုံတဲ့ MOU ရတော့ပဲရှိပါမယ်အဲ့တော့ကျွန်တော်ကလိုတဲ့ဟာလေးတွေဟိုကိုယ်နိုင်ငံနှိမ့်နိုင်ပြီးတော့ဒီလိုလိုတဲ့ဒီကလေးအချက်လက်လေးပြန်ပြီးတော့ဟိုပြန်ရေးဆွဲနေဆရာအဲ့ထဲမှာအဓိကလိုအပ်ချက်ကဘာလို့ရှိဖြစ်နေလဲဆရာသူကကိုအလို့ရှိရင်လို့သမားအများဆုံးအားဖြင့်တော့ဗျာကျွန်တော်တို့ကတော့ဒါဟို sending country ပေါ့ဟိုကသူတို့ကတော့ receiving country ဆိုတော့အလို့ရှိရင်အလို့သမားပြဿနာဟိုအလို့ရှိရင်လို့သမားဘက်ကအလို့သမားဘက်ကအခွင့်အရေးထိုင်ထိုင်မမာရဖို့လို့ဆိုတော့အလို့ရှိရင်ဘက်ကလည်းအလို့ရှိရင်အဲလုံဆောင်ရမယ်ဆိုတော့သူတာဝန်ယူမှုတာဝန်ကောင်းမှာတိတိကျကျလိုက်နာနိုင်ရမယ်အပိုင်းတွေရှိနေတာဆိုတော့ဆိုလိုတဲ့အပြဥပမာသူကျွန်တော်တို့ဒီယိုရီးယားနဲ့အဝင်မှာဆိုယိုရီးယားဘက်ပိုင်ချမ်းကိုကဒီအလုပ်ရှင်တွေတာဝန်ယူမှုတာဝန်ကောင်းကိုအင်မတန်အားနေတယ်အဲ့ဒါကြောင့်လည်းကျွန်တော်တို့မှာပြဿနာတွေရောက်များစွာတက်ခဲ့ရတယ်အခုတော့အရင်လိုကိုကုမ္ပဏီတိုင်းကသူတို့လက်မခံတော့ဘူးအခုနောက်ဆိုရင်ခုလုံးမဲ့ကုမ္ပဏီတွေကဘတ်၅ဆန်းဒပိုဇစ်တင်မှရမယ်ဆိုတော့မလေးယိုရီးယားဘက်ကလည်းစီစစ်လိုက်ပေါ့ဗျာဒါခုနောက်ပိုင်းမှာစီစစ်လာဟိုးအရင်တော့လွတ်ထားတဲ့အချိန်တော့ကပြဿနာတက်လာရင်ကျွန်တော်တို့ဗမာပြည်ကမှားတယ်ဗမာပြည်အေဂျင်စီတွေရေးယူခါတယ်ဗျာယိုရီးယားဘက်ကမှားတယ်ဗမာပြည်အေဂျင်စီတွေရေးယူခါတယ်ကျွန်တော်တို့ဒီဗမာပြည်အေဂျင်စီကနှစ်ဖက်နာဖြစ်ဆိုတော့ဟိုသူဥရေကြီးကဟို MOU သာထိုးထားတယ်ကျွန်တော်တို့ဘက်ကဟိုသူတို့ဘက်ကအသက်မွန်တော့ဖြစ်ပြီကျွန်တော်တို့ဘက်ပဲလာပြီးတော့ထိခိုက်နေ MOU ပေါ့ဗျာဆိုတော့ဒါတွေကြတော့တချို့ကလည်းဒီချက်လက်တွေဟိုဝန်ကြီးဌာနလည်းအခုပြင်ဆင်နေပါတယ်ကျွာလည်းပြင်ဆင်ပြီးပါဆရာနောက်ထပ်တော့ဖိနိုင်ငံနေနဲ့ MOU ထိုးဖို့ရှိသေးလဲဆရာအခုကဂျပန်နဲ့ MOC ထိုးမယ်ပြောတယ်ဗျအဲနောက်တစ်ခုကမလေးရှားနဲ့တော့ MOU ထိုးလို့ပြီးမှအခုတော့လက်ရှိပြဿနာလေးရှိတော့အခုဒီဟာလေးခဏအဆိုင်ခံတာလေးပြောပါဦးဒီဂျပန်နဲ့ MOC ထိုးမယ်ဆိုရင်ဘယ်လိုမျိုးအကျိုးကျေးဇူးရလာမလဲဆရာကောင်းပါတယ်ဘာလို့ဆိုတော့အခုကျွန်တော်ကဒီတိုင်းဥပမာဗျာနိုင်ငံသားတိုင်းကြီးတစ်ခုကိုကျွန်တော်ကလွတ်တဲ့အခါမှာဟိုဘက်မှာရှိတဲ့အစိုးရနဲ့ဒီဘက်ကအစိုးရနဲ့ဒီ MOU မရှိခဲ့ဘူးဆိုရင်ကျွန်တော်တို့နည်းနည်းထိန်းချိုးရနည်းခက်တာပါဗျာတောင်းဝင်မှုတောင်းကောင်းမှုအပိုင်းနေမှာလဲဟိုအားနေလို့အားနေချက်ကလေးရှိတာပါဗျာဥမာသူ့နိုင်ငံသူလွတ်လိုက်တဲ့ခါမှာဟိုတရားဝင်အနေနဲ့သူကသူ့နိုင်ငံကဒီအစိုးရမှာတောင်းရှိတာပါဗျာဆိုတော့ကျွန်တော်တို့ MOU ထိုးရဆိုဒီ MOU အချက်လက်တွေကိုလဲသူ့နိုင်ငံကလိုက်နာမှာဖြစ်တယ်ဆိုတော့ကျွန်တော်တို့နိုင်ငံကလဲကျွန်တော်တို့ထိုးရတဲ့ MOU အချက်လက်တွေလိုက်နာလို့ဆိုနှစ်ဖက်လုံးကိုတောင်းဝင်ကိုယူကိုအပိုင်းဝင်ကိုတောင်းယူမယ်ဆိုရင်နောက်ရေရှည်မှာလို့သမားတွေထိခိုက်နေတာတဲ့ပြဿနာကြီးအများကြီးကျွန်တော်ကာဝယ်ဆောင်ရောက်နေတာပေါ့ဗျာဆိုတော့ MOU ကမပြည့်မနေထိုးဘူးဆရာအခုဒီဆိုရလက်ထက်မှာဟောလို့တဲ့ဒီလို့သမားပတ်ဆိုတာပြပမှာတောက်လို့တဲ့လို့သမားတွေအတွက်ဘယ်လိုအကျိုးကျေးဇူးတွေရှိတာနိုင်လဲဆရာအခုက PVBJ ဗျအခုသူတို့ကြောင်းလိုက်တာပေါ့နော်တခုကဟိုဘယ်ရလဲပြပြကောင်းကျိုးဆိုးကျိုးတော့ရှိတာဗျသူကဟိုအများတန်းတော့ကုံလုံးတော့ perfect မဖြစ်ပါဘူး complete ဖြစ်တဲ့အားတော့မရှိဘူးဆိုတော့အခု PV ရဲ့အရင်တော့ PV နဲ့ဆိုတော့ဗျအခုဒါပွဲစားလုပ်လို့ရဆိုတော့လည်းအလဲသွားတာပေါ့ပွဲစားနေပြောနေရကလေးတွေစီယုံလာမယ်ဆိုတော့ तू ကဲမင်းတို့ password လို့ဆိုတော့ तू ကသူ့လက်ထက်မှာပဲဗျာဒီကလေးတွေခြင်ထားပြီးသားဖြစ်သွားတယ်ဆိုတော့ तू ကနေ तू ကြိုက်တဲ့ agency ကိုချိတ်ဆက်ပြီးတော့လူသွင်းတာပေါ့လုံကြတယ်ဆိုတော့စလာကလေးက password စလို့ကလေးကနေပြီးတော့နိုင်ငံเจ้าရောက်တဲ့တည်း तू ကအဲ့ကလေးတွေအားလုံးကို तू က share လဲပြီးတော့အလုပ်လုပ်ရတာဖြစ်နေဒီဟာကိုနံပါတ်1ကတော့ပွဲစားပပျောက်ခြင်းလို့လုပ်တဲ့သဘောပါတယ်ဗျာဆိုတော့ PJ ကပွဲစားလို့မရတော့ agency တွေလုံမှရတယ်အဲ့
ဲ့ကျွန်တော်တို့လူပြီးကြမှာပြီးပြီးနဲ့ပြီးကြတကယ်တော့အောင်မြင်သွားရင်တော့အရင်အကျိုးရှိရလို့ဗျအလို့သမားတွေလည်းအခုအလို့သမားတွေတယောက်ကဗျအခု password လုံးဖို့အတွက်ကိုနေပွဲစားသူယူရင်းလို့ယူတာကတချို့တသိန်းယူတယ်တသိန်းခွဲယူတာအမျိုးစုံပဲပဲကြားနေရတကယ်တော့သွားလို့တယ် password လုံးတဲ့ဈေးကတော့မှမရှိတာအဲ့တော့ဒီဟာတွေအပေါ်မှာမတရားတွေအမျက်ယူတာတွေအခုပြဿနာတက်လာမှကျွန်တော်ကသိရတာဆိုတော့ဒီဟာဒီဝိညာဏအနေနဲ့ဒါကိုပိတ်ပင်ဒါကိုကာကွယ်တဲ့အနေနဲ့ဆိုတော့ပွဲစားပပြောင်းလို့ချင်တော့တစ်ပတ်တစ်လအဲ့လိုလုပ်တာပါဒါပေမဲ့အားနည်းကြတာပါကြီးဆိုတော့ဒီ PJ ကကျွန်တော်အရင်လိုရ PJ ဆိုတော့ဒီ agency တွေကနေပြီးတော့ဟိုထောက်ခံမှ agency တွေကနေပြီးတော့ရှောက်အောင်လို့ဆိုတော့ agency တွေကလုံးလုံးတောင်းပေးလိုက်ပြမလို့လာအပ်တဲ့စာရွက်စာတွေအကုန်ဖြုတ်လိုက်အခုပြအခုပြတဲ့ရဲ့တောင်းနေစာရွက်တွေကဘာစာရွက်တွေမှန်းလည်းမသိဘူးဒါပေမဲ့ဒါတွေအကုန်လုံးဟိုအစ်စ်ပဲရအတုပဲရဒီအရတော့ကျွန်တော်အဲ့လိုပဲပြောရမှာဘာလို့ဆိုတော့သူတို့လည်းစစ်နေတာမဟုတ်ဘူးအတူလားစစ်လားသူတို့လည်းသိတာမဟုတ်ဘူးဟိုအလုံသမားတန်ရာကြီးရဲ့ထောက်ခံစားလာမှဘာမှညာမှဆိုတော့ original လည်းမဟုတ်ဘူးမိတူတောင်းတယ်အလုံသမားတန်ရာကြီးရဲ့ထောက်ခံစားအမှန်သူဘယ်လိုစစ်မှာလဲပြည်ရဲ့ဘယ်လိုသိမှာလဲသိချင်းသိကျွန်တော်တို့ဝန်ကြီးဌာနနဲ့ကျွန်တော်တို့ MOE ရဲ့ကျွန်တော်တို့ agency တွေပဲသိမှာပေါ့ဗျာသူမသိနိုင်တဲ့စာရွက်စာတွေရှောက်တောင်းပြီးတော့အဲ့ဒါတွေမလိုလားဘယ်နဲ့အချိန်နေကုန်လားပေါ့ဗျာဆိုတော့အဲ့ဒါတွေကဟိုကြန့်ကြရတယ်ဗျာအဲ့ဒါတွေတော့ကျွန်တော်တို့လည်းဟိုဝန်ကြီးနဲ့စီဝေတော့တင်ပြထားပါလေဒီဟာတွေစာရွက်စာနဲ့မလိုတဲ့စာရွက်စာအကုန်ဖြုတ်ချဘူးဆိုတော့ဟိုကောင်းအောင်စီစဉ်ပေးမဲ့ဟိုမကြံ့ကြအောင်ဟိုဟိုပိုပြန်ပြီးတော့ delay ပြောင်းလုပ်တဲ့အပိုင်းတွေကလုံနေကြတယ်ပြောဥပမာဆိုအဲ့ဒါမျိုးတွေကြကျွန်တော်တို့မှအခက်အခဲတွေများရှိတာအခုကျွန်တော်တို့ကသာအခက်အခဲဖြစ်နေတာပွဲစားတွေကဒီအတွက်ကိုဘယ်လိုလုပ်အောင်လဲပြင်ဆင်ပြီးနေပြီအပြင်မှာအဲ့လိုရှိဆိုတော့ချိတ်ကိုချိတ်ပြရမှာဒီအေဂျင်စီကအဲ့တော့လုတ်ပေးရမှာအေဂျင်စီတွေဖြစ်တယ်ပြည့်အေဂျင်စီတွေပေါ်တောင်းဝင်ပေးလိုက်ပေါ့ပြအမှားရေးပေါ့ဆိုတော့ဒီကဘာမှစာရွက်စာတောင်းမလို့တော့ဘူးဆိုတော့ဒီမှာဥပမာအလုပ်သမား90ဟိုပတ်စပို့လျှောက်တယ်ထားပါတော့ဗျာဟိုဒီကုမ္ပဏီတကူကနေပြောဒီအလုပ်သမား90မောင်မလို့ဘူးဆိုတော့ဒီဟိုဟိုသူ့ရဲ့ဟိုဥမာဟိုမှတ်ပုံနဲ့လည်းမှတ်ပလောက်ပေါ့ဗျာတကောင်ချင်းပလောက်ပေါ့ဒါတွေအားလုံးဒီပတ်စပို့လုပ်ပါမယ်ဒီအားလုံးဒီကုမ္ပဏီကနေဥပမာ A ဆိုတဲ့ကုမ္ပဏီနဲ့တောင်းယူတယ်ဒီ A ကုမ္ပဏီနဲ့တောင်းယူရတယ်ဒီအလုပ်သမားဒီပတ်စပို့နဲ့မှားရမယ်တကူဖြစ်လို့ရှိရင် A ကုမ္ပဏီကသူ့ရဲ့သူခရီးကိုအကောင့်ရဲ့သူထိုးပါတယ်သူ့ဟိုဟိုကပြပေးရေးယူလို့ရပါတယ်ဆိုပြီးဒီအဲ့ဒါနဲ့တင်လိုက်သူချပြီပြီပြီပေါ့ဗျာဆိုတော့တကူမှရအလုံးသမားမှဒီအဲ့အေဂျင်စီရေးယူပေါ့ဒါရှင်းနေတာအဟိုစာရွက်လောင်းဒီစာရွက်လောင်းတော့အဲ့ဒီအေဂျင်စီကျွန်တော်တို့အေဂျင်စီတွေလည်းအလုပ်လုပ်တာကောင်းကြိုက်တာပေါ့ဗျာမလိုလားတဲ့စာရွက်တွေတော့အစ်စ်လည်းရအောင်အတုပဲရဆိုတော့ဒါတွေကိုဖယ်ရှင်းဖို့လိုတယ်ဗျဖယ်ထုတ်ပြရမယ်မလိုတဲ့ဟာတွေကရှင်းထုတ်ပြတာကောင်းတယ်ဆိုတော့ပြန့်ကြအောင်လေအဲ့တော့ဒီကဘာဖြစ်လဲဆိုတော့ဟိုဂျိုင်းဂျုံပြောရင်တော့ဒီကဟို corruption ဟောအသက်သွင်းနေတာသူတို့ဖြစ်နေတာပေါ့ဒါလက်ပေးလိုက်စနစ်ကိုအသက်တွင်မဲ့စနေလုံးပြန်လုတ်ချင်နေတာမျိုးမကောင်းဘူးကြာပြဌာနအနေနဲ့ဟိုဒီရောက်လွယ်လွယ်ကူအလို့သမားတွေကိုခေါင်းပုံဖြတ်မခံရအောင်ပွဲစားတွေလက်ကနေကင်းတော့လို့လုတ်ပေးတာပဲဒါပေမဲ့ဘလို့လားဗန်နဲ့ဥမာအဲ့လိုဟိုဟာပြည်သေးရဟိုလာဟိုစားရလို့ဒီစားရလို့ကျွန်တော်တို့သာခက်နေတာပွဲစားတွေကအခုဝင်နေတယ်ဆိုတော့အပြင်မှာရှုပ်ကုန်တာပေါ့ဗျာအဲ့တော့ဒီကောင်းပြီမယ်နိုင်ငံတော်ကချတယ် policy ကောင်းပြီမယ်လိုက်နာဆောင်ရမှုအားနည်းတဲ့အခါကျတော့ဌာနချင်းပူးပေါင်းမှုမရှိတဲ့အခါကျတော့ဒီကျွန်တော်တို့လည်းလာထိရတယ်ဒီဒီပါလောက်ကန်ဟို agency နဲ့ဒီအလုပ်သမားစေလွတ်တာနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့အလုပ်သမားတွေနိုင်ငံမှာလွတ်သွားလွတ်တာနဲ့ပတ်သက်ဆက်အနေနဲ့ဖြည့်ဆက်ပြောပြပါဦးဆရာအလုပ်သမားတွေကတော့ဗျာအလုပ်သမားရဲ့တဘာဝအခုတတိနည်းတော့ဟိုခက်တယ်ဗျာဒီအလုပ်သမားတွေကလည်းသူတို့ရဲ့ရေချက်ကတော့တပတ်တည်းငွေရှာဖို့ပဲအဲ့တော့အသိပညာအတတ်ပညာဟို knowledge ဒါလေးတွေကိုဟိုပုံသဏ္ဍာန်ရအောင်ဒါလေးတွေသင်ယူလာမယ် learn လုပ်လာမယ်ဆိုတော့အလုပ်သမားရားတယ်ဗျာဆိုတော့သူကစသွားရငါတို့ကငွေဘယ်လောက်ရှာမယ်ဆိုသူရည်ရချက်ကသူကဒီသူတို့ငွေရှာဖို့တက်သွားတာအဲ့တော့ဘယ်လောက်ရှာမယ်ပြန်လာပြီးတော့မိဘကိုမိသားစုကိုဘယ်လိုတောက်ပါမယ်ဘယ်လိုဟိုစိတ်ကူးညင်ကြတာပေါ့ဗျာပြန်လာရင်သူငွေကြေးနေပါလုပ်ငန်းနဲ့ထူအောင်မစားမျိုးတွေသွားကြတဲ့အတွက်အဲ့တော့ဒီဟာလဲကောင်းတာလေးရှိလို့ဆိုးတာလည်းဒီပါငွေကိုပဲဟိုအဓိကထားတဲ့ခါကျတော့ကိုထင်လို့ဖြစ်မလာတဲ့ခါကျပြဿနာများလာတယ်ဆိုတော့တချို့ကြတော့သူဂျပန်လိုနေရာမျိုးငွေရှာဖို့တက်တက်သွားရင်တော့လည်းပါပဲဂျပန်ကစပြီးကျွန်တော်တို့ခေါ်ရတာဒါ training visa ဆိုတာဒီမှာရှိတဲ့အလုပ်သမားတွေရော skill ဖြစ်အောင်သူကခေါ်ပြီးဟိုသင်ပေးတာပေါ့ဗျာ။ဟော skill ဖြစ်လာပြီးတော့ဒီအလုပ်သမားတွေကဘာမှမပြန်လာဒီဆက်ရုံအလုပ်ရုံနေမှာပို့ပြီးတော့အသိမြင့်သွားပြီ။ဆိုတော့သူတို့ဒီဟာကိုဒီလုပ်ငန်းခွင်ထဲမှာပို့ပြီးတော့အတတ်ပညာနီးပညာကျွမ်းကျင်သွားအောင်သူကသင်ပေးတာဆိုတော့ငွေကြီးပဲတရားသွားရှာတဲ့လူမျိုးနေတော့တိတ်မဖြစ်ဘူး။ဒီပညာဒီသူတို့ဆီမှာသင်လာတဲ့ဒီအတတ်ပညာလေးတွေသူမှပြန်ပြီးတော့ကိုလုံနေတဲ့လုပ်ငန်းခွင်မှာပြန်ပြီးအသုံးချမယ်ဆိုရင်ရည်ရချက်ကလေးတွေထားဖို့လိုတယ်ကြာဒါလေးတွေကတော့ကျွန်တော်တို့လည်း awareness လုပ်ပေးဖို့ရှိပါတယ်ဒါလည်းလုံလက်ရှိလည်းလုံနေကြာလုံနေပေမဲ့အလို့သမားရဲ့ဟိုခံယူမှုပေါ်မှာလည်းမူတည်ပါပဲ
ဒီနောက်ဆုံးတွေတမီးတက်တာဒီမလေးရှားထောက်ပါမယ်ပိတ်ထားဆိုလေလက်ရှိမှာဘယ်လိုအခြေအနေရှိနေလဲဆရာအခုလေကိုကျွန်တော်တို့တော့ဒီအေဂျင်စီမလေးရှားပို့တဲ့အေဂျင်စီနဲ့တွေ့ဆုံဆွေးနွေးကြည့်ပါရေးသူတို့ရဲ့အခက်အခဲလေးတွေကိုလည်းကျွန်တော်မေးတယ်ဆိုတော့ဘူလောတဲ့ပိတ်ထားရမှာလေအခုကျွန်တော်တို့ဘုံမှာအခုဝိညာဏတာကနောက်ဆုံးထုတ်ပြန်တယ်သူကဒီ6ရက်နေရထုတ်တယ်တင်ရသူကတော့ကျမ်းမာပညာလူသားအရင်းမြစ်ကော်မတီကြာပြီးသားတယ်ဆိုတော့စမတ်ကလည်းရပြီးသားဆိုတော့တင်နန်းတက်ခွင့်လည်းရပြီးသားအဲ့ဒီလူတွေကတော့ဒီအေဂျင်စီကဂရိခံဝင်ရတဲ့လက်မှတ်ထိုးရင်တော့ရက်လောက်တယ်ဗျာအဲ့ဒါတော့ဟုတ်ပြီဒီတပိုင်းဟုတ်ဒုတိယအနေနဲ့ခုဘက်ကကောင်းနေတာကြာတယ်အလုံသမားတန်ရာရှိရနေပြောတယ်မလေးရှားမှာရှိတဲ့ပမာအလုံသမားတန်ရာရှိရထောက်ခံပြီးအဲ့ဒီခါကြရဟုတ်ကျမ်းမာပညာလူသားအရင်းမြစ်တင်လို့မရဘူးဗျအဲ့ဒီကတင်လို့မရရင်ကျွန်တော်ကအဲ့ကလေးထွက်လို့မရဘူးအဲ့ဒီပြဿနာကအခုကျွန်တော်နံပါတ်၄ကောင်းကိုက်နေတယ်လို့ရင်ဆိုင်နေရနောက်နံပါတ်၄ပြဿနာကအခုပုံမှန်ကောလင်းဗီဇာကျပြီအလုံသမားတန်ရာရှိတယ်ထောက်ခံတာမရဘူးဟိုကလည်းယာယီပိတ်ထားဆိုဟိုဘက်ကလည်းဟိုလောမန်တန်ကြီးကလက်မှတ်ထိုးမလို့အဲ့ဒီအာနံပါတ်နေပြတ်မှန်နေတယ်။နောက်နံပါတ်3ကတော့ဟိုမှာ immigration မှာ processing လုပ်နေပြီဗျာ။ဒီ quality ကကြာလို့အဲ့ဒီဟာကြီးကြာလာရင်ကျွန်တော်ကလူတွေကပုံပုံပုံပြီးတော့ပိတ်သွားတော့အဲ့ဒီလိုဒါတော့တစ်ဆင့်စီနည်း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 ဖြည့်ရှင်းပြီးဖို့လို့တော့မဆိုဒီလောမန်ရဲ့ပုံကြက်ကုန်။ဒါပေမဲ့အခုကတော့နိုင်ငံရေး issue ဖြစ်တဲ့အတွက်ကျွန်တော်တို့ကတော့ဟိုနိုင်ငံတော်အတင်းအဓမ္မတောင်းဆိုတော့မရဘူးဗျာ။ကျွန်တော်ပြောပြောကိုလည်းကိုယ်နိုင်ငံအရေးခင်ဆိုတော့ကျွန်တော်မှလည်းတောင်းရှိတာပေါ့ဗျ။ဒါပေမဲ့အလုပ်သမားဘက်ကလည်းကျွန်တော်ကပြန်ကြည့်ရတယ်။ဟိုကျွန်တော်ကပြောချင်တာတော့အေဂျင်စီရဲ့စီးပွားရေးကိုပြောချင်တာပေါ့။အလုပ်သမားတွေရဲ့အခက်အခဲကိုပြောချင်တာ။ဆိုတော့အလုပ်သမားတွေကကောလင်းပြီးတော့ကြာပြီ။တင်လိုက်ပြီဆိုတော့ဒီအလုပ်သမားတွေကတော်တော်များများကျွန်တော်အသိစိတ်နဲ့နိုင်ငံသွားတော့လို့ပြဒီကဝင်တဲ့အခါဒီလက်ရှိမီယုပလာလုပ်တယ်လက်ရှိလုပ်နေတဲ့အလုပ်တွေပေါ့။ဆိုတော့အားမဆိုင်တော့ဘူး။ဆိုတော့အခုမှကောလင်းပြီးသားလည်းကြာလာပြီ။အလုပ်သမားကလည်းထောက်ခံပြီးပြီ။ဒီဗမာပြည်ကလည်းရောက်လာပြီ။ဒီအခုကျမ်းမာပညာလူသားအရင်းနဲ့တင်ရောင်းမရှိတော့တင်လာကြတယ်ဆိုတော့အဲ့လိုဆိုတော့လာပြီးတော့သူကတည်တဲ့ခါမှာလုံသမားလုံးစီရကြီးတယ်ဒီမှာရှိတဲ့ဟာလည်းပုံဇာလန်းဖြတ်ပြီးပြသူတို့ငွေကျေးတွေကြီးတာရှိမယ်စပြီးတော့ချင်းလာပြီဆိုတော့တုံးဖို့အတွက်ဝယ်ဖို့ချမ်းဖို့လည်းလုပ်နေပြီအဲ့မှာစပြီးတော့အလုံသမားပြက်လာတက်ဆိုတော့သူတို့အတိုးလေးနဲ့ယူထားတာလည်းရှိတယ်အဲ့ကလေးတွေကမလို့ရင်ဒီရတယ်ဘယ်ဒီဇာလန်းနေလို့ရှိရင်ဒါတွေကအများကြီးတောင်းဆက်တွေခဲရိုက်နေတာပေါ့ဗျာအဲ့တော့ဆိုဒီနေအကြမ်းမှုကိုကျွန်တော်လည်းလောစီတော့ဒီကတော့တော့ hot issue လို့ပြင်လို့စောင့်ကြည့်ရအောင်ဒါပေမဲ့တိတ်ကြံ့ကြံနေတော့လူသမားတွေမှာအများကြီးခက်ခဲကြီးဒီရဘူးကျွန်တော်ရည်ရွယ်ပြီးပြောချင်တာအေဂျင်စီကမို့အေဂျင်စီကတော့ဗျာမလေးရှားဘုတ်ကယူရီးယားဘုတ်ပါရှင်ရှင်လေးယူရီးယားဘုတ်ကဂျပန်ဘုတ်ပါတခုမှမဟုတ်ဘူးတော့လဲ့ဘုတ်တွေပါဗျာအေဂျင်စီကတော့လုံးဝရပ်လိုက်တဲ့အခြေအနေတော့ပဲရှိပါဒါပေမဲ့ဒီလူသမားတွေမှာခုကောလင်းကြပြီးသားလူသမားတွေအများကြီးခက်ခဲကြီးသူတို့ဒီရဘူးစောစောပြောပြောငွေကြီးရတာသူတို့ကယူထားပြီးအတိုးတွေဒါတွေကမထွက်ဘူးဆိုရင်တည်ရင်အဲ့ဒါသူဘယ်ငွေနဲ့သူပြန်ဆက်မှာလဲဆိုတော့သူတို့ကထွက်ဖို့အတွက်very fit so ဒီအချိန်မှာဒီလိုပြဿနာဖြစ်တာလည်းမကောင်းဘူးဘုရားမှာလည်းပြဿနာတက်တယ်လို့အရာဖြစ်တယ်လို့အရာကြီးအနှက်ကြတယ်လို့ဒါမျိုးတွေမှမရှိလာတဲ့အခါကျဒီလိုနည်းနည်းလေးနေနေသွားပြီဆိုတော့အများဆုံးပြန်လှုပ်ပေးဖို့တောင်းဆိုရမှာပဲဒီအတွက်လည်းကျွန်တော်က database ကြီးကောက်ထားပြီးတော့ဝင်းလာတယ်မလို့တော့